အားလုံးမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးဇင်းက UK မှတည်ပြီးပါ။သင်တန်းမစခင်တရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလကထွဋထားရှင်တော်ဗုဒ္ဓမြတ်စွာဘုရားရှိခိုးဥကျတော်ပါဤရှင်ဘုရား။ပြီးခဲ့တဲ့သင်ခန်းစာရောကမဟာကုတုဇေရှိပါ၏။အသင်္ကေတဘုံ။သုယဘုံသုယတွေကသင်ပေးခဲ့ပြီးပါဗျ။ มหาคุตโตเซยโซรากยหานามหุเตเดปกโกรีกุตโตปิゅเดเซยยหานามุเตฮูซอยงอะหุโยโยหลูรีปุรุษเซนเนอกงปะเมปุรุษเซนดอตอราบันดิเล่ปาเดดอตอราบันตะกะรากันอะนากันอะริปกโกรีกุตโตปิゅเมเซยซอยงมหาคุตโตเซยเนกุตโตปิゅยามะยะหานาซอยงดอมะกริยาเซยผิดตอเมดาซินเยโดตัมมันหลูรีอะกงลองอูยีเยวบิปิยอเมซอยงกุตโตปิゅเนมหาคุตโตเซยดิผิดเตโยโยรีเซยดิยาเบเชยเนมาผิดตละ တလေးကျင့်ကြံသင်ခန်းစာလေးသွားပါမယ်။နမတည်း။မြတ်စွာဘုရား၏မြတ်စွာဘုရား၏ဆင်းတုတော်ကိုជីညိုွှွန်လန်းစွာရှ िख ိုးနေသူ၌မြည်သည့်စိတ်ဖြစ်သည်နိ။ဘုရားရှိခိုးတဲ့တဲ့အကုသို့ရတာပေါ့လည်းပြောတော့ជីညိုတဲ့တဲ့ជីညိုတဲ့ဆိုတာသူ့မှာကောင်းတာလုံးကောင်းကျိုးပေးတယ်။ဉဏ်ရှင်တယ်နော်။ဒီမှာညာနာတံပြုတ်ဆိုတဲ့ကလုံးလုံးရှိတယ်။ဒီဉဏ်မှာအနည်းဆုံးဉဏ်ကကောင်းတာလို့ရင် ကောင်းချိုးပေးတယ်မကောင်းတာလုပ်ရင်မကောင်းချိုးပေးတယ်ကာမတက္ကရာတ္တမာတိကံရဲ့ကံရဲ့အကျိုးပေးရုံယုံကြည်တဲ့ဉာဏ်ရှိရင်ကိုပဲဉာဏ်ရှင်တယ်လို့သုံးပါမယ်အဲ့ဒါမပိုင်တော့ဉာဏ်မရှင်ဘူးလို့သုံးပါမယ်ဉာဏ်ကတော့အစိမ့်စိရှိတာပေါ့နော်ဝိပဿနာတွေမှာဆိုရင်တော့ယုံ nant ွယ်တဲ့ဉာဏ်ဖြစ်ဖြစ်ဉာဏ်တဲ့ဉာဏ်တခြားဉာဏ်တွေဒီထဲအစိမ့်မြဲတဲ့ဉာဏ်တွေရှိပါသေးတယ်အနည်းဆုံးတော့ကံရဲ့ကံရဲ့အကျိုးကိုယုံတယ်ဆိုရင်ကိုပဲဉာဏ်ရှင်တယ်လို့သုံးပါမယ်အဲ့ဒီမှာជីညူတယ်လို့သူကនិយាយတာလေဘုရားရှိခိုးတာကိုជីညူတယ်ဒါဆိုရင်ဉာဏ်ရှင်တယ်လို့ယူဆရမှာပေါ့ ရှင <OR> e ်လမ်းသွားရတဲ့ရှင်လမ်းနေဆိုတာဝန်တာရယ်ဝန်တာတယ်ဆိုရင်တော့ဝေဒနာအပြေတောမနာတာဝေဒနာကိုပြောတာဒါဆိုရင်ဒီစိတ်ကိုဒါတွေ့လို့ရပါပြီတောမနာတာတခါကိုညာနာတံပယုတ်သူကဘာလို့မတိုက်တွန်းတာမဟုတ်သူကသူလောက်တာဖြစ်တဲ့တော့ကြောင့်အသင်္ကာရီကာစေဒါကြောင့်မလို့နံပါတ်1မိခွင့်အဖြေကတောမနာတာတခါကိုညာနာတံပယုတ်အသင်္ကာရီကာစေဆိုဖြည့်ပေးလိုက်ပါအဲ့တော့တိတိကျကျထည့်ခြင်းတော့နောက်မှမှာကုဒ္ဒိုစိတ်ပေါ့နော်တောမနာတာတောမနာတာတခါကိုညာနာတံပယုတ်အသင်္ကာရီက ကုဒ်အတင်္ဂါရိကမဟာကုဒ္ဒေသိဖြစ်ပါသည်နော်မဟာကုဒ္ဒေဗတ်ထည့်ဖြည့်လိုက်ပါဗာပဲလို့ဆိုမဝိပတ်တို့မကရိယာတို့ရှိသေးတယ်ဖြစ်တဲ့ကြောင့်မလို့အဲ့လိုဖြည့်ပေးလိုက်တော့ပိုတိကြပါတယ်ခင်ဗျားတို့ထူသွားပါမယ်အ ví ့လိုမတင်တဲ့ဟိုတကယ်တင်းကတိုက်တော်နှိုးစုံတဲ့ဖြစ်လာရောက်စီးဘူးနေသူ၌မြေသိစိတ်ပဒနီဒီညမှာတော့ဒါတွေကဟိုအတိတ်ကြရေလို့အတ္တမအပြည့်ပဲဖြည့်ပေးပါ တော်တော့ဒီမှာတငယ်ချင်းကတိုက်တော့လို့လာရတယ်ဆိုတော့သူကလာခြင်းတယ်ဆိုတဲ့အဓိပ္ပာယ်မပေါ့တငယ်ချင်းတိုက်တော့တယ်ဆိုတော့အဲတော့ကြောင့်မလို့ဒါသူများတိုက်တော့တော့သူကလိုခြင်းတယ်သူများတိုက်တော့မှဖြစ်တဲ့စိတ်ဆိုရင်တသင်္ခါရိကဆိုတော့လိုခြင်းတယ်ဒါကြောင့်တသင်္ခါရိကဆိုတော့ဖြည့်ပေးရမယ်အဓိကဒီမှာဝန်တာတယ်ဆိုလို့စကားလုံးမပေါ့ဘူးပျော်တယ်ဆိုလို့စကားလုံးမပေါ့ဘူးဒါကြောင့်မလို့ဝန်တာတာလည်းဖြစ်နိုင်တယ်လို့ဝန်မတာတာလည်းဖြစ်နိုင်တယ်တို့တော့ဒီမှာဖြည့်ပေးတာကြည့်ကြည့်ရအောင်ဒီမှာဖြည့်ပေးတာကတော့သော်မှ ဆိုဆွေလမ်းဝမ်းမြောက်တယ်ဆိုတာကိုမိန်းမနေမှာထည့်မည်ဒါရတဲ့အတွက်ကြောင့်တဲ့သူကဥပက္ခာဆိုရင်သူကောက်ချက်ချလိုက်ပါတယ်အဲဥပက္ခာဒါကောညာနာတန်ပယုတ်တတဲ့ခါရိကစေเนาะတတဲ့ခါရိကသူယူလိုက်တယ်တကယ်တော့ညာနာတန်ပယုတ်ညာနာဝိပယုတ်ဒါဖြစ်သင့်ပါတယ်တကယ်ချင်းကအပြီးတမတင်တယ်သူတကယ်ချင်းကတိုင်လုံးနှိုးစစ်ပြလာရောက်စီးပုနေသူစိတ်တကယ်လည်းစာမွေးမိန်းမနေမှာတော့ ကိုကအတိကြယူလို့ရအောင်သူတို့အမှစကကလုံးနေထက်တာပြပါပါဒါကတော့အခြေပေါ်ရအဖြစ်ပဲမှတ်ထားပါခဏထုတ်သွားကြည့်ပါအောင်မသူတို့ဘားတို့ကုသူကောင်းမှုပြုပြအမျှဝေတဲ့အခါမှာဝမ်းမြောက်ရှင်လိုင်းဆိုတာတာရုခေါ်နေတဲ့ပုဂ္ဂိုလ်မှာကြီးစိစိဖြစ်တဲ့ဒီအမျှဝေတာကိုတာရုခေါ်တယ်ဝမ်းတာဝမ်းတာရဲ့ဆိုတဲ့စကကလုံးပါတယ်ဒါသောမနာဒာကိုသူတို့ကြွချင်တယ်အဲသောမနာဒာတဟဟကုတ်တေချာသွားပြီ ကောင်းမှုကုသိုလ်ပြုတာကိုအမျက်ပေးဝေတာကိုတာရုခေါ်လေဆိုတော့ तू ကောင်းလာလို့ယင်ကောင်းချိုးပေးတယ်အမျက်အွေတာကိုအဲငါတို့တာရုခေါ်ရင်ကုသိုလ်ကြတယ်ဆိုတော့အတိရှိနေတာဖြစ်တဲ့အတွက်သူ့မှာဒါညာရှင်နေတယ်ညာနာတံပျုတ်ဖြစ်မယ်အဲဆိုသောမရသာသာကိုညာနာတံပျုတ်အသင်္ခါရိကเนาะဒုညာတိုက်တွန်းတာမဟုတ်ဘူး तू ကသူပဲတာရုခေါ်တာဖြစ်တဲ့အတွက်အသင်္ခါရိကဖြစ်မယ်เนาะမေခွန်တော်လည်းမေခွန်တက်အတိုင်းဖြစ်ပါဖြစ်တဲ့နဲ့เนาะသောမရသာသာကိုညာနာတံပျုတ်အသင်္ခါရိကစိတ်တော့ဖြည့်ပေးလိုက်ပါ အတ္ထငယ်ရิกအမှကုသူစိတ်နော်အနောက်မှာကုသူပါထည့်ပြလိုက်ပါအဲငါတို့မိဘတို့ကတဲ့ဖုန်းကြီးကိုဥချတီကိုမြင်၍ဖုန်းကြီးတို့တဲ့ဝမ်းမြောက်စွာဥချနေတော့ကလေးနိုင်မိသိတ်စိတ်ဖြစ်မြင်ဤတဲ့ဒီမှာကလေးဆိုတဲ့သက်ကလုံးတလုံးပါတယ်ဒီကလေးဆိုတာပါတဲ့အတွက်ကြောင့်မလို့ညာနာဝေပယုတ်ဆိုတာတို့လိုခြင်းပါတယ်ကလေးဖြစ်တဲ့အတွက်ကြောင့်မလို့ ညမရှင်သေးဘူးကောင်းလားလို့ဉာဏ်ကြိုးပေးမယ်ဒီလိုဉာဏ်လေးဗ ారి ညာနေမသိဘူးတများလောက်တာအတွက်လိုက်လှုပ်တဲ့အဲတော့ဉာဏ်ညာနာဝိပယုတ်ဆိုတဲ့စလုံးဖြည့်ပေးရမယ်နောက်တစ်ခါတင်ပါကြည့်ပါဝမ်းမြောက်စွာဆိုတဲ့စကားလုံးပါတယ်ဝမ်းမြောက်စွာဆိုရင်ဝေဒနာပါထည့်ရမှာလေတောမနာတာဝေဒနာထည့်ရမှာဒါဆိုရင်အဖြစ်ကောက်ချက်ချလို့ရပြီတောမနာတာထားကိုညာနာဝိပယုတ်ကြည့်ပါမယ်တောမနာတာထားကိုညာနာဝိပယုတ်အာသင်္ခာရိကာစေနော်ဒါ မိဘာရိခိုင်းလို့လှုပ်လိုက်တာမှုဘယ်နဲ့သူ့ဟာသူလှုပ်တာဖြစ်တဲ့အတွက်အသံခါရိကာစိတ်ဆိုဖြည့်လိုက်ပါ။နောက်တိုက်တုံးလည်းလှုပ်တာမှုအမေတွေလှုပ်တာကိုမြင်ပြီးတော့သူလိုက်လှုပ်တယ်။နော်တိုက်တုံးလည်းလှုပ်တာမှုအသံခါရိကာစိတ်။နောက်မှာမဟာကုဒ္ဒစိတ်ထည့်ပေးပါဘောလေး။အခုမိဘာရိခိုင်းတဲ့ဖြစ်အဲဒါမှခိုင်းလာဆိုသက်ကလုံးပါတာပြီ။ခိုင်းနေဆိုတဲ့ဟာပါပြီဆိုခဲတဲ့ဟိုကသူကဘာလို့သူလိုချင်တာလဲဆိုရင်ဒါတိုက်တုံးမှာလှုပ်ရတဲ့အတွက်အသံခါရိကာဆိုတော့သူကလိုချင်တယ် ဝိတိတံတိဘုရားပန်းကန်နေသည့်လုံမငယ်လေနိုင်ပြီးဒီစိတ်ပ္ပာယ်တံတိဝိတိတံတိလို့သူပြောတဲ့အတွက်ကြောင့်မဟုတ်လို့ तू อ่ะဝဟန်တာနေတာမဟုတ်သတော်မနာတာမဟုတ်ဥပက္ခထည့်လိုက်ဥပက္ခသားဟာကိုဒီမှာလုံမငယ်တဲ့ညာနာတံမျိုးထည့်ရင်ကောင်းမလားညာနာဘုပ္ပုတ်ထည့်ရင်ကောင်းမလားဒီလုံမငယ်ဟာကံကံရဲ့အကျိုးယုံကြည်တာရှိသလားမရှိသလားဖြစ်နိုင်တယ်တော့မျိုးလုံးပဲဖြစ်နိုင်ပါလားတူတောတယ်ဒီမှာဖြည့်ပြတာလေးကြည့်လိုက်ပါမယ်နော်ဝဟန်တာတဲ့အတွက်ကြောင့်မဟုတ်လို့ ဒါဥပ္ပခာတဟာကိုကလေးဆိုတာကိုယူစပြီးတော့ညာနာဝေပယုတ်ပြေလိုက်တယ်အမိဗားတွေခိုင်းတာပြေတော့ကြောင့်လို့တအသင်္ခါရီကဥပ္ပခာတာကိုညာနာဝေပယုတ်တအသင်္ခါရီကဆိုပြေပြတာပါတယ်နံပါတ်6အလူလာကောက်တဲ့အတွက်ကြောင့်ဟုတ်တယ်အလူခံလာလို့ပေါ့မလူကျင်ဘဲနဲ့လှူလိုက်ရတယ်အာနာပါနာနဲ့လှူလိုက်ရတာပါ အမလူညာမနဲ့လှူတယ်ဆိုတော့သူမမသားနေဘူးမမသားနေတယ်ကြသူ့မှာဥပ္ပခါထည့်လိုက်ပေါ့သောမနာသာမဟုတ်ဥပ္ပခါတဟာခုအဲ့တော့ညာနာသံမြုပ်ထဲမလားဝေပြုတ်ထဲမလားဝမသားနိုင်ဘူးဆိုတော့ညာနာဝေပြုတ်ထဲတာကောင်တော့ညာနာဝေပြုတ်အာသူများလက်ကောင်မှလှူတယ်ဆိုတော့သူမထက်တဲ့အောင်နော်အသင်္ခါရိကတသသင်္ခါရိကမှာတသင်္ခါရိကဆောက်လဲခုနအတိုင်းပဲဖြီးတယ်နော်ဥပ္ပခါတဟာခုညာနာဝေပြုတ်တသင်္ခါရိက ဒီအနိသณะเนี่ยအသင်္ခာရိကဆိုတာကဒါကသူများမတိုက်တွန်းဘူးဆိုရင်တော့ထက်ထက်တန်တန်ဖြစ်တယ်။ဒါအရင်ကလည်းပြောခဲ့ပြီးပြီ။တသနခာရိကဆိုတော့သူများတိုက်တွန်းမှဖြစ်တယ်ဆိုတော့မထက်တဲ့န်ဘူးဆိုရင်အိဗယ်ပဲထပ်ပါရတယ်။ခင်ဗျာနောက်မြေကုန်တစ်ခုတိပါအောင်။သူတပွားတို့အာယသနာသုံးပါးကိုကြီးညူရန်တိုက်တွန်းဟောပြောနေသူနိုင်တဲ့။သူများဟုတ်တော့တိုက်တော့လည်းယသနာသုံးပါးကိုကြီးညူဖို့သာသူကကန့်ကန့်အကျိုးယုံကြည်တဲ့ဆက်ဟာသူမှရှိပြီးသားသူညူကြည့်လို့သူလိုက်ပြောတာ။ ဒါဆိုရင်ညာနာတံပယုတ်ထည့်ပေးရမယ်။အဲလိုက်ပြောနေတယ်ဆိုတော့1ตาတယ်ဆိုတဲ့သက္ကလုံးတော့မပါဘူး။ဒါပေမဲ့သူသောမနတဖြစ်ဖို့များတယ်။ဒါဆိုသောမနတကားကိုညာနာတံပယုတ်ဒါသူများခိုင်းတာလို့တော်တာမဟုတ်သူကသူလုပ်နေတာဆိုရင်ဒါကအသင်္ခါရိကစိတ်။နော်နံပါတ်5သောမနတတားကိုညာနာတံပယုတ်အသင်္ခါရိကစိတ်အဖြစ်ပေးရင်သိလောပါပြီ။မရှိနိုင်ငံကိုအကျိုးပြုရည်ရွယ်ချက်ဖြစ်တဲ့လောကီပညာဝမ်းမြောက်စွာ အကျိုးစားစီးဘူးနေသူနိုင်ပြီးစိတ်ပြန်ဒီလေဝမ်းမြောက်စွာဒါဝမ်းမြောက်စွာပိုင်းသေးကြတယ်သောမနာဒတထဟုနိုင်ငံအကျိုးပြုဟုတဲ့နော်သူရဲ့ချက်ကအတအတော်မှုပရဟိတပရဟိတပိုင်းလည်းဒါညာနာတံပယုတ်ကိုသူလိုပြောတာနော်ခုအကျိုးမဟုတ်ဘူးသူများအကျိုးအတွက်ဆောင်ရွက်တယ်ဆိုရင်လေဒါကောင်းတာလို့ခေါင်းချိုးပေးမယ်ဆိုတဲ့အသိဉာဏ်၄ရှိတဲ့အတွက်ကြောင့်မလို့ဆောင်ရွက်တာဒါကြောင့်သွားညာနာတံပယုတ်နော်ပရဟိတပရဟိတသမားဆိုညာနာတံပယုတ်ထည့်ပေးပါဒါဆိုရင်သောမနာဒတထကိုညာနာတံပယုတ် အာသင <ion up PS 2> ်္ခ mm. ာရိကစိနော်သူကသူဒါစူးစရာဖြစ်တဲ့အတွက်အာသင်္ခာရိကစိနော်နံပါတ်၈သောမနာဒတဟောကိုညာနာတံပယုတ်အာသင်္ခာရိကစိနော်အာသင်္ခာရိကစိမနပါဘာဒီအရူမအနောက်ကကုသိုလ်စိထဲပြပါမဟာကုသိုလ်စိဆိုနော်မဟာကုသိုလ်စိထဲထဲထည့်ပြပါဟောပြီဒါဆိုမဟာကုသိုလ်စိရဲ့အသေးလေးတွေဒါရှင်းပြခဲ့ပြပါဘီဝမ်မြောက်ဝမ်သာဆိုရင်သောမနာဒာဖြစ်မယ်ဝမ်သာရာဝမ်နေတာမပါဘူးအလေလက်ဆိုရင်ဥပက္ခာ ကောင်းလာအောင်ကောင်းကျိုးပေးမယ်ဆိုတော့ညဏ်ရှိမယ်ဆိုညာနာတန်ပြုတ်ဖြစ်မယ်အဲ့ဒီညာမှာပါရင်ညာနာဝေပြုတ်ဖြစ်မယ်။ညာသာပြင်ညာနာဝေပြုတ်ဆိုရင်ဘေးကုန်းတွေမှာဘယ်လိုလာတတ်လဲ။ကလေးသူငယ်၌ဖြစ်တော်စိ့နိုင်ငံညာသာ၌ဖြစ်တော်စိ့တို့မြေလာတတ်တယ်။ဒါဆိုရင်ညာနာဝေပြုတ်ဆိုတာဖြည့်ပြရမယ်။အဲဝန်တာရာပါရင်တော့သောမနာသာတည်ကြရယ်။အပါအဲ့ထဲမှာဘာထထထတန်တန်လုတ်တယ်။သူများတိုက်တွန်းတာမပါဘူးဆိုရင်အာသင်္ခါရီကောက်ဖြည့်ပြပါ။အာသူများခိုင်းလို့သူများဆွဲလို့အဖေအမေတွေကခိုင်းလို့အဲ့ဒီစကလုံးတွေပါရင်အာသင်္ခါရီကောက်ဖြည့်ပြလိုက်ပါ။ဒါရော့ဒီစိတ်ပိုင်းမှာ နောက် rồi ဒါလုံလောက်ပါပြီအားလုံးသောတက္ကသိုလ်အပေါင်းယောက္ခေအပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာချမ်းသာခြင်းဗေးရန်ကင်းဝေးကြပါစေနှလုံးစိတ်ဝမ်းငြိမ်းအေးကြပါစေတရားဥဒိယမြတ်မြတ်လင်းမြတ်စွာရရှိကြ၍သူတ္တပတတရားဥရောက်အောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ